မန္တလေးတိုင်းဒေသကြီးညာဦးမြို့နယ်ပကံရှင်ဟောင်းယဉ်ကျေးမှုနယ်မြေကိုသတင်းကြော်ကာလရုံးပိတ်ရက်မှာလာရောက်ကြဖို့ဟိုတယ်မော်တယ်တဲခုံရိပ်သား82လုံးမှာအခန်းယူထားမှုအားလုံးနေပါပြည့်နေပြီဖြစ်တယ်လို့ဟိုတယ်နဲ့ခီးသွားညွှန်ကြားမှုဦးစီးဌာနပကံရုံးခွဲတောင်ဝင်ရှိသူတွေထံကသိရပါတယ်။ပကံရှင်ဟောင်းယဉ်ကျေးမှုနယ်မြေကို2022ခုနှစ်ဇန်နဝါရီလကနေဩဂုတ်လအထိဘူးဖျားကိုဖျားဘူးခီးသွားဧည့်သည်ဝင်ရောက်မှု26,693 ဦးလောကနန္နာဖျားကိုဖျားဘူးခီးသွားဧည့်သည်ဝင်ရောက်မှု9,428 ဦးရှိခဲ့ကြောင်း2023ခုနှစ်ဇန်နဝါရီလကနေဩဂုတ်လအထိဘူးဖျားကိုခီးသွားဧည့်သည်ဝင်ရောက်မှု95,165 ဦးလောကနန္နာဖျားစီရီတော်ကိုဖျားဘူးခီးသွားဧည့်သည်ဝင်ရောက်မှု95,165 ဦးဝင်ရောက်ခဲ့တယ်လို့သိရပါတယ်အခုနှစ်ဇန်နဝါရီလကနေစက်တင်ဘာလအထိဝင်ရောက်ခဲ့တဲ့ခီးသွားဧည့်သည်တွေဟိုတယ်မော်တယ်တဲခိုရိပ်သားတွေမှာလာရောက်တဲခိုခဲ့ကြတာအခန်းအရအတွက်က3,318ခန်းတဲခိုခဲ့ကြတယ်လူရေတော့မဟုတ်ဘူးစီးရင်ကောက်ထားတာကအခန်းယူခဲ့တာပါတယောက်ကို3ရက်နေမယ်တချို့တပတ်နေတာတွေရှိတယ်တဲတဲ့သူတွေကပြေပားက9,180ခန်းယူခဲ့တယ်ဟိုတယ်မိုတယ်တဲခိုရိပ်သားတွေမှာအခန်းယူထားကြတာစီးရင်ကောက်ထားတာပါပကံခီးစဉ်ဒေတာမှာခီးသွားဧည့်သည်တွေအများဆုံးလာရောက်ကြတာကရွှေစည်းကုန်ဖျားမှာဆိုလာရောက်ကြတာဟာဇန်နဝါရီလကနေစက်တင်ဘာလအထိပြည်ရင်းပြည်ပခီးသွားဧည့်သည်တသန်းကျော်လာရောက်ခဲ့တယ်ပုပ္ပားတောင်ကလပ်မှာဆိုရင်ဇန်နဝါရီလကနေစက်တင်ဘာလအထိလူဦးရေသသိန်းခွဲခန့်ရှိပါတယ်။အခုလာမယ့်သတင်းကြော်ကာလမှာပကံခီးစဉ်ဒေသမှာလာရောက်ကြမဲ့ဧည့်သည်တွေကဖွင့်လှစ်ထားတဲ့ဟိုတယ်မော်တယ်တဲခိုရိပ်သား152လုံးရှိပြီးလက်ရှိအချိန်မှာပြန်လည်ဖွင့်လှစ်ထားတာ82လုံးရှိပြီးသတင်းကြော်မှာလာရောက်တဲဖို့အတွက်အခန့်ယူထားကြတာ69ရာခိုင်နှုန်းလောက်ရှိတယ်။ဖွင့်လှစ်ထားတဲ့ဟိုတယ်မော်တယ်တဲခိုရိပ်သားအားလုံးမှာပြည့်လူနေပါဖြစ်နေတယ်ပြီးတော့ရွှေစည်းကုံဖျားစီဒီတော်မှာတရင်ကျုပ်ဖျားပွဲရှိတော့ပိုစီကားမယ်လို့ဟိုတယ်နဲ့ခီးသွားညွှန်ကြားမှုဦးစီးဌာနပကံရုံးခွဲကလက်ထောက်ညွှန်ကြားရေးမှုဦးမျိုးမင်းအောင်ကပြောပါရယ်ပကံရှင်အောင်ယဉ်ကျေးမှုနယ်မြေကိုလာရောက်တဲ့အခါပကံဒေသမှာရှိတဲ့ယဉ်ကျေးမှုအမွေအနှစ်ဒလေထုံတန်းဆင်လာတွေတဘာဝရေမြေရှုခင်းအလှတွေဒေသမျိုးစိတ်ကျင်းငှက်တတဝါလေးတွေအမှုပညာလက်ရာတွေအပြင်တစ်ဆက်တစ်ဆက်ထဲသွားရောက်နိုင်တဲ့ခီးစဉ်ခုနှစ်ခုကိုလည်းသွားရောက်လည်ပတ်နိုင်မှုအတွက်ဟိုတယ်နဲ့ခီးကခီးစဉ်တွေကိုဖော်ဆောင်ထားတယ်လို့သိရပါရယ်